Diphthong ka thua tan na tan ko paung pi no the atan ta tan ko ti sau le. Diphthong tu myo shi le. I oi ao I oi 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 ow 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 bye boy bow style toy how child joy now sky oil towel video မှာကျွန်တော်တို့လေ့ကျင့်ရမှာက diphthong သုံးမျိုးထဲကတစ်ခုဖြစ်တဲ့ oi oi ကတရာ o နဲ့ e နှစ်တန်ပေါင်းပြီး oi အတန်ကိုတိဆောက်တာဖြစ်တယ် oi အတန်ဘလူထွက်လာတယ်လဲအတန်ထွက်ပြအောင်ဘလူလေ့ကျင့်ရမှာလဲကြည့်အောင်ဖန်ခံတဲ့အတန်ထွက်လာနိုင်ဖူးဆိုရင်တရာတန် o နဲ့အေနှလုံးကြားအတန်ဆက်ဆက်မှုကိုအာရုံစားရပါမယ်အတန်တစ်ခုတည်ဆောက်တဲ့အခါမှာကိုယ့်ရဲ့ရှာကဘလို့အလောလောတလဲအော်ကနေစားမယ်ပါဇက်ကိုဖွင့်နိုင်တယ်လို့ကြည်ကြည်လေးဖွင့်ထားပါရှာကိုပြန်ထားပြီးမေးယူနဲ့နိမ့်နိမ့်လေးကတ်ပေးပါရှာထိတ်ကအုတ်ပိုင်းသွားရဲ့အနှုတ်ကိုထိနေရမယ်now ရှာကိုတက်တောင့်တက်တာနဲ့အပေါ်မြှောက်ပြီးရှာထိတ်ကိုအရှင်းတွန်းပေးပါ oi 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 oil toy coin joy annoy appointmentAvoid, boil, choice, coin, deploy, employ, employee.Enjoy, join, lawyer, loyal, moist, noise, oyster.Point.
poison, soil, spoil, toilet, voice, voyage.